ရုတ်မှဆန္ဒပြပွဲတွေရက်တက်တပတ်ကြာပြုလုပ်ပြီးတဲ့နောက်အာဏာပိုင်တွေဟာဥဆောင်ဆန္ဒပြသူတွေကိုနိုင်ငံတော်ပိုင်စောက်ကြီးကိရိယာအစုံလင်သုံးကရှာဖွေဖော်ထုတ်နေပါတယ်တရုတ်နိုင်ငံရဲ့တင်းကျပ်လွန်းတဲ့ကိုဗစ်မူဝါဒတွေကိုဆန္ဒပြဖို့တနင်္ဂနွေနေ့ကဘေကျင်းကိုသွားခဲ့တဲ့အသက်20အရွယ်မစ္စတာဂျန်အမီလွဲဟာသူ့မျက်နှာကိုမမြင်သာအောင်သူဟာသုံးမွေးခေါင်းစွန်းနဲ့မျက်မှန်အကြီးကြီးတစ်လက်နဲ့အကြနာပြင်ဆင်သွားခဲ့ပါတယ်ရဲတွေတတိထားမိလောက်ချိန်မှာအနီးနားကခြုံပုတ်တွေမှာအနှွေးထည်အစ်စ်တထည်ပြောင်းလဲဝစ်ဆင်ပြီးမျက်ခြေဖြတ်ပစ်ခဲ့ပါသေးတယ်ဒီလိုနဲ့ရဲလက်ကလွတ်လာတဲ့ဒီလူငယ်ဟာအဲ့ဒီညမှာအင်ကိုချောချောမွေ့မွေ့ပြန်လာနိုင်ခဲ့တယ်ဒါပေမဲ့သူတကယ်မလွတ်မြောက်ခဲ့ပါဘူးနောက်တရက်မှာအာနာဘယ်တွေကသူ့ဖုန်းကနေတစ်စက်ဆက်သွယ်လာပြီးဆန္ဒပြပွဲပြုလုပ်ရာနေရာတွေမှာသူ့ဖုန်းကိုခြေရာခံပြီးကြောင်းနဲ့သူဘယ်အချိန်ထွက်ခွာသွားတယ်ဆိုတာသိရှိထားကြောင်းအသိပေးပါတယ်နောက်ထပ်မိနစ်20အကြာမှာတော့သူရှိရာနေရာအတိအကျကိုရဲ3ဦးရောက်လာပြီးသူ့အိမ်တကားကိုခောက်ပါတော့တယ်ဒီဖြစ်ရက်ကမစ္စတာဂျန်တဦးတည်းမှပဲဖြစ်ခဲ့တာမဟုတ်ပါဘူးတရုတ်အစိုးရကဒီတစ်ပတ်အတွင်းဆန္ဒပြကြသူအများစုမှာအလားတူအဖြစ်အပျက်မျိုးကြုံခဲ့ရကြောင်းကိုကာယကံရှင်တွေကိုယ်တိုင်ကဝန်ခံကြသလိုလူအခွင့်အရေးအဖွဲ့အစည်းတွေကလည်းအတည်ပြုကြပါတယ်တရုတ်အစိုးရရဲ့တင်းကျပ်တဲ့ကိုဗစ်မူဝါဒတွေကိုရှော့ပေါ်ပေးဖို့တောင်းဆိုကြည့်တဲ့လာသူတွေကိုခြေရာခံကာဖမ်းဆီးထိန်းသိမ်းဖို့အာဏာပိုင်တွေကကြိုးပမ်းနေချိန်မှာလွန်ခဲ့တဲ့ဆယ်နှစ်ကျော်ကလေးကဇနစ်တကျတိဆောက်ထားတဲ့အားကောင်းလှတဲ့စောက်ကြီးထောက်လှမ်းရေးကိရိယာတွေကိုအသုံးပြုလာတာပဲဖြစ်ပါတယ်ဒီအချိန်ဟာလက်ရှိအုပ်ချုပ်နေတဲ့တရုတ်ကွန်မြူနစ်ပါတီရဲ့အာဏာရှင်စနစ်ကိုတရုတ်ပြည်သူတွေကကြဲကြဲလောင်လောင်ဝေဖန်မေးခွန်းထုတ်လာခြင်းလည်းဖြစ်ပါတယ်တရုတ်ရဲတွေဟာဆန္ဒပြပွဲတက်ရောက်သူတွေကိုဖော်ထုတ်ဖို့သူတို့ရဲ့မျက်နှာတွေဖုံးတွေနဲ့သတင်းပေးသမားတွေကိုအသုံးပြုကြပါတယ်အများအားဖြင့်တော့ဒီလိုဆန္ဒထပ်မပြဖို့ခံဝင်ထိုးခိုင်းပါတယ်အစိုးရရဲ့ထောက်လှမ်းရေးပစ္စည်းတွေနဲ့မကြုံဘူးသူတွေကတော့သူတို့ကိုခြေရာခံနိုင်မှုအပေါ်မတွေးတက်လောက်အောင်ဖြစ်ခဲ့ရကြောင်းအော်ဒကြီးဆိုပါတယ်မေးမြန်းမှုတွေရနောက်ထပ်ကြေရိတ်လာမှာကိုစိုးရိမ်တာကြောင့်ဆန္ဒပြပွဲဓာတ်ပုံတွေကိုဖျက်ဝေနိုင်တဲ့နိုင်ငံတကာသုံးလူမှုမီဒီယာတစ်ခုဖြစ်တဲ့ Telegram လို software မျိုးကိုပါဖုံးထဲကဖျက်လိုက်ရကြောင်းဖြေကြကြပါလေ။တရုတ်အာဏာပိုင်တွေတုံးနေတဲ့ဒီခြေရာခံကြီးတွေဟာကမ္ဘာအစမ်းပြားဆုံးစောက်ကြီးရေးဇနစ်တွေထဲကတစ်ခုဖြစ်ပါတယ်။သူတို့ဟာလမ်းတောက်တွေနဲ့အဆောက်အအုံဝင်းပေါက်တွေမှာကင်မရာတန်းပေါင်းများစွာတပ်ဆင်ထားပြီးဖြစ်ပါတယ်။ဒါအပြင်အားကောင်းလာတဲ့မျက်နှာဖော်ထုတ်ရေး software လို့ဤပညာမြင့်ပစ္စည်းတွေရဲ့အကူအညီနဲ့နိစ္စရာဒိသခံတွေကိုပါတဘာတည်းဖော်ထုတ်နိုင်အောင်စီစဉ်ထားကြတာပါဒီလိုနည်းပညာတွေကြောင့်အချက်လက်နဲ့ပုံရိပ်တွေကိုလိုအပ်သလိုမြန်မြန်ဆန်ဆန်ရရှိနိုင်တာပဲဖြစ်ပါတယ်တကယ်တော့ဒီစနစ်ကိုရှုပ်ဖွဲ့တိစောက်ထားခြင်းမဟုတ်ပါဘူးတရုတ်မှာစတင်တီထောင်စဉ်ကတည်းကလူသိထင်ရှားဖော်ပြခဲ့ပြီးသားဖြစ်ပါတယ်ဒါပေမဲ့ပြည်သူတွေရဲ့စိတ်ထဲမှာဒီစနစ်ကိုဝေးလံခေါင်းတည်တဲ့ဒိသတွေမှာပဲအသုံးပြုမယ်လို့ယူဆခဲ့ကြပါတယ်အာဏာပိုင်တွေဟာအတိုက်ခံအဖွဲ့တွေဒေသခံလူနည်းစုအုပ်စုလေးတွေနဲ့ရွှေ့ပြောင်းအလို့သမားတွေကိုစောက်ကြည့်ခြေရာခံတဲ့နေရာမှာဒီစနစ်ကိုတုံးနေတာကြာပါပြီဒီစနစ်ကိုထောက်ခံသူတွေကတော့လူတယောက်အမားလုတ်ထားတာမရှိရင်ဘာကိုမှဖုံးကွယ်စရာမလိုဘူးဆိုတာမျိုးပြောကြပါတယ်ဒါပေမဲ့ဒီလူတွေရဲ့အမြင်ကိုလက်တလောကအဖြစ်အပျက်တွေကလှုပ်နှိုးလိုက်ပါတယ်ဘာလို့လဲဆိုတော့အစိုးရကသူတို့ထင်သလိုဆင်းရဲလှတဲ့အစွန်အဖျားဒေသတွေမှာပဲဒီစနစ်ကိုတုံးတာမဟုတ်ပဲနိုင်ငံအချမ်းသာဆုံးမြို့ကြီးတွေမှာနေထိုင်ကြတဲ့လူလက်တန်းစားတွေကိုတိုက်ရိုက်စောက်ကြည့်တဲ့နေရာမှာပါအသုံးပြုခဲ့တာကြောင့်ပဲဖြစ်ပါတယ်။အရင်ကပြည်သူအများစုဟာစင်စါဖြတ်တောက်မှုတွေကိုအတွေ့အကြုံရှိထားပေမဲ့ရဲတွေနဲ့ထိတ်တိုက်တွေ့ကြရတဲ့အိမ်အထီတောင်လာခေါ်တဲ့ယခုလိုတုံ့လှုပ်စရာအဖြစ်အပျက်မျိုးကိုတော့မကြုံဘူးကြသေးပါဘူး။နိုင်ငံတကာလူငင်းချမ်းသာရေးအဖွဲ့ရဲ့တရုတ်ရေးရာသုတေသီ Elkan Akek ကရဲတွေကသူတို့အိမ်တကားကိုလာခေါက်ပြီးဆန္ဒပြပွဲတွေပြုလုပ်နေတုန်းကသူတို့ဘယ်မှာရှိနေကြလဲမေးတယ်။ဒီလိုလာမေးနိုင်ဖို့ဆိုသူတို့ရဲ့စနစ်တကျစောက်ကြည့်ထောက်လှမ်းရေးနည်းပညာတွေရဲ့အကူအညီနဲ့ရလာတဲ့အထောက်အထားတွေကိုသုံးနေပုံပေါ်တယ်လေ။သူတို့ရဲ့ဒီ Big Brother နည်းပညာကိုဘယ်တော့မှရက်ပြစ်မှာမဟုတ်ဘူး။ဒီစနစ်ကအာဏာရအစိုးရကိုတော်လှန်ပုံကန်နိုင်တဲ့အလားအလာမှန်သမျှအလွဲတကူငြိမ်းသက်ပေးဖို့အားကိုးလောက်တယ်လေလို့မှတ်ချက်ပေးပါတယ်။ယခုပြုလုပ်နေတဲ့ချီတက်ဆန္ဒပြပွဲတွေဟာ TMN ရင်းပြမှာစစ်တပ်ကရက်ဆက်ပြင်းထန်စွာဖြိုခွင်းချေမှုန်းခဲ့တဲ့1989ခုနှစ်နောက်ပိုင်းကာလတွေမှာပြန်လည်အားကောင်းလာတဲ့နိုင်ငံရေးဆိုင်ရာလူထုလှုပ်ရှားမှုကြီးဖြစ်ပါတယ်။ယခုချိန်မှာတော့အာဏာပိုင်တွေကအစ်စ်မြစ်နီးပညာအကူအညီနဲ့တိတ်တဆိတ်ဖြိုခွင်းအရေးယူတဲ့နည်းကိုအသုံးပြုနေတာပါ။
သူတို့ရဲ့အဓိကပြတ်မှတ်တွေကတော့ပွဲစီစဉ်သူတွေဆန္ဒပြပွဲအတွင်းအတက်ကြွဆုံးသူတွေနဲ့ခေါင်းဆောင်တွေပဲဖြစ်ပြီးတဦးချင်းစီကိုအိမ်တန်းရာရောက်ဖမ်းဆီးထိန်းသိမ်းနေပြီပဲဖြစ်ပါတယ်။နောက်လိုက်တွင်လည်းကြီးစုသူတာမန်ပရိသတ်တွေလည်းတင်းကျပ်တဲ့ခံဝန်ကတိတွေနဲ့ချင်းချောက်ချင်းခံရပါသေးတယ်။မစ္စတာဂျန်ကိုခြေရာခံပုံကြီးအတိုင်းအခြားဆန္ဒပြသူအများပြားလည်းဖမ်းဆီးခံခဲ့ရပ
ဖုန်းနဲ့ခြေရာခံနိုင်မှုကိုရှော့တွေ့ခဲ့ကြတာပါအေရီယာကောက်အင်တာနက်တွဲရဲ့ပါတဲ့ဒီသက်တာသေးသေးလေးတွေဟာစက်ပစ္စည်းအလုံးကိုလွယ်လက်တကူချိတ်ဆက်နိုင်ပါတယ်သူတို့ဟာဆဲလ်တာဝါတိုင်းအကြီးတွေလိုအလုံးလုံးနေတဲ့အပြင်အနာကဖြတ်တန်းသမျှဖုန်းအလုံးကိုချိတ်ဆက်နိုင်တာအချက်လက်အလုံးကိုအာနာပိုင်းတွေစီပို့ပေးပါတော့လေ မစ္စတာဂျန်ဂိုတော့ရဲတွေကပြင်းပြင်းထန်ထန်စစ်ကြောမေးမြန်းပြီးဆန္ဒပြပွဲတွေထပ်မတက်ဖို့သတိပေးပြီးတဲ့နောက်သူ့တိုက်ခန်းကနေပြန်ထွက်သွားခဲ့ပါတယ်ဒီအဖြစ်ဆိုးကသူ့ကိုအတော်ထိတ်လက်စေချောင်းနဲ့လူထုစုဖွဲ့မှုအရှိအဟုန်ကိုဖိနှိပ်ရမှာအခုနီးကထိရောက်မယ်လို့ယုံကြည်ကြောင်းသူကစက်ပြောပါတယ် မျက်နာပုံရိပ်ကတစ်စစ်ခြေရာခံမိသူမစ္စတာဝမ်ကတော့တနင်္ဂနွေနေ့ဆန္ဒပြပွဲအပြီးနှစ်ရက်ကြာမှရဲတပ်ဖွဲ့ရဲ့သတိပေးအကြောင်းကြားစာရခဲ့ပါတယ်သူကတော့မျက်နာမှတ်သားမှုနီးပညာနဲ့ဖော်ထုတ်နိုင်ခဲ့တာလို့ရဲတွေကပြောကြားခဲ့တယ်လို့ဆိုပါတယ်ဒီနေရာမှာအချားသူတွေနဲ့မတူတာကသူကအုတ်ထုတ်နေကမျက်မှန်တို့နဲ့ရုပ်ဖြတ်ခဲ့တာမဟုတ်ပဲနှာခေါင်းစည်းမျက်နှာအုပ်ကိုလုံလုံချုံ
door a near Jadelu, Biovari. Dilo Lutu, Sue Wary, Dwaye, Dilo Anneri, Jonya Meman, Jano Tibare. Duro Shachin, Allegali, Shatu Naima, Tichare Lilu, Laganga, Suare. Yet up where Ponko three beachinga, Semine Cabe, Javare. Tabi met D a chain to a twin tea out there, change of three beamugu, a consum logerava. Tapatama sone, now so chain, Pippa Zilu, Pippa Tata, three beak talu, Diavare. Dilo mu yet up wega, Pansijin Tomo, three beasaga, Piocan Yazureha. Internet, Lone VPN, Virtual Private Networks, the second, Tongjabi, Telegram, second, Sare, Nanganja, Abdrigo, Pesha, like John, Piovare, Yakuka, Zuruha, Anabindu, Ye, Sauchimu, Oma, Nitan Yara, Jau, Lola Mumishibe, Duru, Tongdamia, Saltware Danga, Anabindu, Tania, Wimpwem, Pipu, Kyusai, Niajau, Yimpepari. Tanila Niga, Tio Nanga, Levine, Chandu Muma, Sana Pianizin, Pansi Kangayare, Amutat Uga, Yes, a Kanduima, Yeriga, Tu Fontema, Teddy Grane, A Cha Nangan Cha, FD, Twintara, Twitter Car, Winchi, Ticha, Sisi, Gerelu, Biobari, Tajau Tugu, Supilate, Chima, D. F. Dugu, Pepi Layarelu, Subari, Tabime, Sana Topodu, Achugaro, D. Nipinarigu, Pianle, Kukamu, Chuza Jabari, Turuha, Natausaku, Kuniga, Hong Konga, Sanapiazuri, Tongere, Nidai, a Jani, Tonare, Ye, Ya, Shiri, Ye, a Chetle, Matanigo, Pianle, Porto Javare. Dia Patemabe, Shahanga, Ye, Ya, Shi, Chautongye, a Chetle, Saint Kugo, Deligrangu, Tobi, Piawi, Tabare, Muyen, Poja, Mugo, Sonsane, Saiba, Loncho, Ye, Pue, Internet, 2.0 Ye, Suya, Dia Chetle, Duha, Natownese, Kuniga, Pojakere, Dio Commune, Party Win, Sayangani, Trapo, Lara, Lu, Diavare. Ayashi Ruye, Muta, Mabutin, Nabatui, Lisa, Eintongi, Chini, Lumuzu, Ayamie, Sadari, Pawine, A Chetletri, Manganjong, Timeska, a debut, Kevare. Sanabiazuri, a tretto, Turu Lutamia, Duigo, Yeriga, Chia, Kaunide, Sure, Duiga, Suya, Ye, Tilesia, Chinchamu, Buatamube, Pipare. Athena say, a Yoshin writer, Miss Wanga, Pijinga, Sanabia, Wema, Tanigunini, Nyaga, Tangetin, Zune, Shini, Gabi. Three Gigi Tatate, Tumaru Osuha, Sebe Sanya, Menapon Kuzine, Alankwa Wire Niati, Taxigo Sige Pima, Chitepuego, Lanshaw Lagejong Piovare. Turuha, Pondwego, Pigabu, Three Big Kanyabime, Eddie Sa, a child GBS ne, Face ID Regota, Pigge Jarelu Suare. Eddie Donga, Dilau Luri, Amyaji Shinide, Tema, Diao Chinsigo, Shanai Mematenge Wulu, Tumaga Piovare. Tabime, now by ma, two mat and a genuha, Yeri at the Ribi, Sakago, Ponza, and Mumune, Lekan, Yashi Kebare. The Choso, yes, a county like Dwabi, a child Luriguba, Porto, Bigaya, Direlu, Biovare. Jamat and a chin, Rido, now the cardillo, Sanapia, Werego, Swayero, Mamma, Hobulo, Dumaga, Suare. Turo Tema, Miss Guangaro, Chia Camurigani, Genlo, Tua Kebare.
ပါလို့လဲဆိုတော့အဲ့ဒီညကကိုဗစ်ရောဂါစစ်ဆေးမှုတွေမှာသုံးတဲ့နိုင်ငံပိုင်ကျန်းမာရေးဆော့ဝဲလိုမျိုးသူမအကြောင်းကိုတည်နိုင်မဲ့စနစ်တွေချိတ်ဆက်မထားတဲ့ဖုန်းကိုအသုံးပြုခဲ့လို့ပါဒီအတွေ့အကြုံဟာသူမကိုကတိကအောင်ဖြစ်စေတယ်လို့ဆိုပါတယ်ငါသွားလိုက်အောင်မယ်ရဲတွေငါကိုရှာနိုင်မလားဆိုတာမကြခင်သိရမှာပေါ့လို့ပြောပြတဲ့နောက်လူထုစုဝေးထပ်တဲ့ဖြစ်မလားလို့မေးတဲ့အခါမှာတော